ဒီနေ့ကစောလာစနေရနေ့နေ့ပိုင်းကရန်ကုန်တိုင်းဒေသကြီးမင်္ဂလာတုံမြို့နယ်ရှိစီမပြည်ပေါ်ကထုတ်လို့ရေးစေယုံကိုရောက်ရှိစေစေကပြည်ပေါ်ကကုန်ကြုံများထုတ်လုပ်ခြင်းကိုတွင်းမြင့်ဆောင်ရွက်ခြင်းဖြင့်ပြည်တွင်းလိုအပ်ချက်တာမကပြည်ပစီကွက်တို့လည်းတင်ပို့နိုင်ရေးကျွမ်းဆောင်ရွက်သွားရန်မှာကြပါသည်ဆက်လက်ပြီးပြည်တော်စုဝင်ကြီးကရွှေပြည်သားမြို့နယ်ရှိ တိုင်းမိုးမာကျူရီရုပ်ဒေါ်တရဲ့တေချောတဲ့စေယုံတို့ရောက်ရှိကစေယုံတွင်လှည့်လည်ကြည့်ရှုစစ်ဆေးပါတယ်။နေ့လယ်ပိုင်းတွင်ပြည်တော်စုဝင်ကြီးကမြောက်ကလာပါမြို့နယ်ဘူမိဗေဒလေးလာရေးနှင့်တက်တထုရှာဖွေရေးဦးစီးဌာနညွှန်ကြားမှုရုံးတွင်တာဝန်ရှိသူများနှင့်တွေ့ဆုံ၍မဟာဗျူဟာမြောက်တက်တထုတွင်ထက်များအစစ်မြစ်နည်းပညာသုံးတက်တထုတွင်ထက်များနှင့်ပတ်သက်၍အလားအလာရှိသောတက်တထုဖြစ်တော်မှုများကိုရှာဖ
Selabi, Pidansu Winjiga, Mayango Muneshi, Tell me the Napia, I do Yashiga, Pia, I drink, the legislature says, get down the Abarishin.